မင်းပြောတဲ့အာဟုတုကိုတိတ်ချစ်တဲ့မိမကဘာကြီးပြည့်စည်တင်ကြောင်းပြောတော့မင်းကအာဟုတုမများပါနဲ့တဲ့မညီမျှခြင်းတွေကိုညီမျှပါတယ်မအောင်နိုင်တာအာဟုတုမှမဟုတ်တာမင်းကတော့အေးစီးတယ်ငါမယ်လေမညီမျှမှုတွေကိုကြည်ပြီးလောင်မြတ်ရမင်းကတော့အထီးကိုင်းမခံခြင်းဘူးမင်းကအထီးကိုင်းမခံခြင်းလို့ဖြေလျှော့လိုက်တဲ့လက်သီးဆုပ်တွေအများကြီးအစတည်းကကြီးစိုးရေးမတရားမှုတွေကိုကိုက်ဖြတ်ချင်နေတဲ့ဒေါသနဲ့လူပါငါ့ကိုကြည့်ပြီးပူလောင်ခဲ့တယ်မဟုတ်လားငါကလည်းဒန်းတူညီများဆိုတဲ့စကားလုံးကိုတိတ်တံမှုထားတာတဆစ်ပူပြင်းတဲ့နေရာတွေကိုတိတ်ဖြိုဖျက်ပစ်ချင်တာဟန်နီရဲ့ငါကလည်းလှယုံမဲ့တတ်နိုင်တဲ့မိမတော့မဖြစ်ချင်ဘူးအဲ့ဒါကြောင့်ကဘာမျိုးဖောက်ထွက်ပြီးတော်လန်ဖို့ကြိုးစားနေတာနီတာ